ဒီမန္တလေးတာဒနာကဘုန်းတော်ကြီးများဒီကချင်းပြည်နယ်မှာ2480ကတည်းကရောက်ရှိနေပြီတာတောင်ပေါ်လေးရောက်ခဲ့တယ်အထူးသဖြင့်ဗမာဘက်ပေါ်ဗမာနယ်ဘက်ကိုရောက်ခဲ့တယ်အဲအဲမှာတာဒနာပြုခဲ့တယ်ဘိရှော့ ဖာလီယာမန္တလေးဆရာတော်ကြီးကန်ချုပ်ဆရာတော်ကြီးကတာဒနာနေ ခြေပြန့်တဲ့အတွက်ဒီစင်ကလံပန်ဖုန်းတော်ကြီးများကိုကိုပေးဖို့ရမင်းရှိစီတောင်းဆိုလိုက်တယ်တောင်းဆိုလိုက်တော့1900ရာ36ခုနှစ်ရောက်လာတယ်ပုံမော်ရောက်လာတယ်နောက်1900ခုနှစ်မှာဒီပုံမော်တာတနာတည်တန်းလုပ်လိုက်တယ် အဲ့လိုနဲ့ပဲဟိုရောက်လာတော့ဗောလေဒါဒီကတော့လူလူချာမနေပြီးအဲမစ္စတရားနဲ့ဆာကရမန်တုမြောက်ပေးတယ်နောက်အမြဲတူတူပါတော်လူလေးကိုလေးလေးချီးရှုတယ်ညီမိုးဆောင်မို့လေမြဲသွားနေကြသွားနေကြအဲ့လိုနဲ့လူလူကိုယင်းနည်းလာတယ် ကိုတည်လာတယ်။နောက်အဲသူတို့ရဲ့လိုအပ်ချက်လေးကိုမြင်လာတော့အတတ်နိုင်ဆုံးဖြစ်စေပေးတာပေါ့လေ။ပညာရေး။ပညာရေးဟိုတောင်ပေါ်ရွာလေးမှာအကြောင်းလေးဖွင့်တယ်။စာတင်ကျောင်းလေးပညာရေးစာတင်ကျောင်းလေးဖွင့်တယ်။ချမ်းမရဲ့အတွက်တော့လူအမြဲတို့သူတို့ဟာကျောင်းထိုင်တဲ့နေရာဟောဘုန်းကြီးနေတဲ့နေရာပေါ့လေ။ ညမှာအမြဲစေဝါရှိတယ်။နောက်သူတို့နေလက်လက်ဆွေနဲ့ဒီစေဝါယူကြတယ်ယူဆောင်ကြတယ်။အဲဒီတုန်းကတော့အခုလိုစေခန်းတို့မရှိသေးဘူး။လူကိုယ်ရဲ့မြဲသူတို့နဲ့အမြဲဆက်သွယ်နေတာပေါ့လေ။ဆက်သွယ်နေတယ်။အဲတော့လူတို့ရဲ့နေဘုံတိုင်ဘုံသူတို့ရဲ့ဒလေဒလေထုံးစံတွေဒါကအမြဲ လေးစားတယ်လူတွေကိုအမြင်လေးစားတယ်ယူသေးတယ်အဲသူတို့ကိုအထင်သေးတယ်ဆိုတာမရှိဘူးသူတို့ကိုလူပုဂ္ဂိုလ်အနေနဲ့နိုင်တန်ဖိုးထားတာပေါ့လေအဲ့ဒါမျိုးပဲလူလေးနဲ့ခင်သွားတော့ပေါ့လေဘူးခင်တယ်အဲ့တော့ဒီနေ့တခြားဒီဘာသာတွေဝင်လာကြတယ်ညီနှောင်းကဒီမန္တလေးတာဒနာကဘုမာ
မှုထမ်းနိုင်တဲ့ဘုန်းတော်ကြီးများပြုစုထားတာရှိတယ်။အဲ့ဒါကိုကလွန်ပန်ဘုန်းတော်ကြီးများအထူးဖြင့်ဘီရှပ်ဂျွန်ဟောဝေါ်သူအနေနဲ့ကုန်းလုံးပြန်ပြုပြင်နေ။ဘူဘစ်စကားပါဒစကားဘူဘစ်စီဒီယိုအောင်နော်ဘူဘီပြေဆောင်အောင်ကုန်းလုံးသူကပြန်ချတယ်။မစီဒီယိုနဲ့အတွေ့အမြင်လေးပါတယ်ဆိုတော့တို့လိုက်တယ်သူအနေနဲ့ချင်းစကားချင်းပေါ်စကားကောင်းကောင်းမှုမှာတတ်တယ်အဲ့တော့တတ်နိုင်ဆုံးသူကပြုပြင်တယ်နောက်ဓမ္မဆရာလေးဘုန်းကြီးလေးရဲ့အခုညီနေပေါ့လေကိုဘာသာစကားနဲ့ကိုဒေသခံဘာသာစကားနဲ့မစ္စတရားပူဇော်ဖို့ဆာကရမန်တို့များကိုပေးဖို့ခွင့်ပြုလိုက်တဲ့အချိန်မှာသူကအားလုံးအချိန်မပြတ်ပြန်ပြန်ထပ်ပြီးတော့1965ခုနှစ်မတ်လမှာမတ်လခုနှစ်ရက်တည်းနဲ့အရာစပြီးခွင့်ပြုလိုက်တယ်အဲ့ဒီအချိန်မှာချင်ဖို့လို့ဟောမစ္စတရားပူဇော်နေပူဇော်နေခဲ့တာပေါ့လေအဲ့တော့အဓိကအော်တာဒနာလုပ်ငန်းဆွေမှာဒီဝုပြုခွက်ချင်းကဒီကတခုဖြစ်တယ်ဆိုတော့သုတောင်းမေတ္တာမြစ္ဆာတရားပူဇော်တဲ့ဆာကမန်တူရီကိုခံယူတယ်အားလုံးအစဉ်အနေနဲ့တခြားဖြစ်အောင်စီစဉ်ပြတာဖြစ်တော့တခြင်းနေပါလေမေတ္တာပါလေနော်မြစ္ဆာတရားအဲ့ဒါကိုအခုတတိသုံးနေသုံးပြနေတာပေါ့သုံးပြတဲ့အခါဘာသာလူတွေရဲ့ယုံကြည်ခြင်းစိတ်ကိုတိုးပွားစေတယ်ခိုင်မာစေတယ်နောက်ပြီးတော့တရားချင်းချင်းအားပေးတယ်ရှင်းမှန်တဲ့မှန်ကန်တဲ့အယူဝါဒကိုလည်းတပါးလေးရတာတော့ဘောလေသူတို့ရှိတဲ့မေတ္တာသူတို့ရှိတဲ့တခြင်းတွေမစတရားလေးเนาะအဲ့ဒါအဓိကလို့မြင်တာဘောလေကျွန်တော်အနေနဲ့တော့သူတို့ single man sister လေးကတိကတိပညာရဲ့အတွက်အဲ့ဒါသူမိချင်းနာမှာဒီတကြောင်ဖွင့်ခဲ့တယ်။အာ40ခုကနေ66တိပေါ့66စပိုင်းမှာပြည်သူပိုင်းတင်းလိုက်တဲ့အကြောင်းလေးပေါ့အဲ့တော့သူကဘာလို့လဲဆိုချက်ချင်းသူတို့လူတွေကတွားလိုက်တယ်လူတွေဆိုလေရင်ကတော့ကြောင်းမှာပဲနေနေရတယ်အဲဒါမဲ့ကျောင်းမှာတော်မရှိတော့ဘူးရှိတော့သူကလူလီဆိုပါအင်းလေးလေးနေလေဒီကနေ့တနင်္ဂနွေကျောင်းမှာမပေါင်းစုတဲ့နေရာမှာသူတို့ဆီဆယ်ရဲ့ဆေးုံဖွင့်တယ်ဘလောလောချာတယ်တနည်းတော်မှမချောက်ဒါမဲ့လူရဲ့အတွက်အများရဲ့ချူပြုတ်ခဲ့တယ်အဲဒီတနည်းလုံးဟိုကောင်းဒါမဲ့ဟိုတထောင်966မှာသူပြန်ရတယ်အရာတွေအချိန်မှန်ကိုပြန်သွားချတယ် Great Jota is somebody ချင်းပေါ်မုန်းတယ်ဘုံပေါ်မြူရှာနီအာတိုင်းလူတိုင်းပန်ကလက်ပန်သေးပန်က Radio Veritas Asia မြန်မာ service